မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့မန္တလေးမှာသီလရှင်ရောင်ဟန်ဆောင်ပြီးတော့ဆိုင်ကယ်ကိုဓာထားမှုဖြစ်ပွားတဲ့အကြောင်းကိုဖော်ပြပေးပါမယ်ဖြစ်စဉ်ကတော့မနက်7:00နာရီခွဲကျင်းလုံမြန်မာနားမှာသီလရှင် NDG ကကလေးရီဟူနာကလမ်းဆောင်ထိလိုက်ခဲ့ခြင်းလို့ဆိုပြီးတားပါတယ်သူကြီးရတာလဲချွေးတွေပြန်အကြီးနဲ့ဆိုတော့လမ်းတစ်ဖြောင်နဲ့ခေါ်သွားလိုက်မယ်ဆိုပြီးတော့တင်လာခဲ့တာဆရာလေးက84မန်လေးနန်းကနေဟိုးရှိတဲ့ထိမောင်းခန်းခဲ့ပါတယ်စားတက်ပါပြီဆိုတဲ့ကလက်တစ်ဖက်ကခါကိုဖတ်ထားတာနောက်လက်တစ်ဖက်ကအိတ်ထဲကနေဓာနဲ့ထောင်ထားတာမအော်နဲ့အရှိထိဆက်မောင်းဆိုပြီးပြောတာကိုလည်းပဲတအားကြောက်သွားတာပေါ့လမ်းမှာတွေ့သမျှရှိသမျှလူတွေကိုမျက်နှာအမူအရာပါးစပ်ကနေကဲပါကြောက်နေတဲ့ပုံအကုန်လုတ်ပြတယ်ကံကောင်းကျင်တော့သူမောင်းခိုင်းတဲ့လမ်းတွေကခလုတ်တွေခဲတဲ့အခြေချင်းရှိနေတာကိုလည်းဖြစ်ချင်ရာဖြစ်ဆိုပြီးတော့အဲ့ဒီလမ်းကျမ်းတွေပေါ်ကနေတက်မောင်းပြတာအဲ့ဒီမှာသူလည်းရှော့ရှော့ကြလို့နေပါလိမ့်မယ်အနောက်ကိုလက်ကဖြုတ်ပြီးစောက်ထိုင်တဲ့အချိန်ကိုလည်းလက်ပြန်မျက်လုံးကနေနှိုက်ပြီးတော့စောင့်တုံးပြလိုက်တာဖြစ်ချင်တော့ခဲကြီးနဲ့ဘေးချော်နေတဲ့အချိန်သူလည်းအနောက်ကိုကာယာကြီးကျနေခဲ့တယ်အဲ့ဒီမှာရှိသမျှအတန်အားနဲ့အတကုံအော်ပြီးတော့ဆိုင်ကယ်ကိုမောင်းလာတော့တာပါပဲလမ်းထိပ်စီပီဆိုင်ကြီးနားရောက်မှရန်နိုင်တော့တယ်။နောက်ဆိုရင်ဘလို့လူမျိုးကိုဘလို့အကြောင်းနဲ့မှဆောက်ပြီးတော့မကူညီတော့ဘူး။ကံကောင်းလို့ဘာတစ်ခုမှဖြစ်မလာတာ။ဘိုက်မှာတော့ဓာတ်နဲ့ချင်မိတဲ့အစင်းလေးတွေကလွဲရင်ဘာမှမဖြစ်ခဲ့ဘူး။တကယ်လက်လံပါတဲ့လူတွေရဲ့မဖြစ်တာလို့ကူညီခြင်းနဲ့ဆိုရင်တော့အချိန်နဲ့လူကဲခတ်ပြီးမှကူညီကြပါ။ဘယ်သွားသွားအဆဆအယယာသတိပြုကြပါဆိုပြီးတော့သူမရဲ့အဖြစ်ပြက်ကိုပြောပြလာခဲ့တာဖြစ်ပါတယ်။ဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့တရုတ်ဆောင်မေတင်ဆောင်ရဲ့တာဒူးပုတ်ချုပ်ကြီးညိုစောရဲ့တို့ဖြစ်သူလမ်းလေတက်တိုင်ကိုကားနဲ့ဝင်တိုင်းမိတာကြောင့်ကွယ်လွန်သွားတဲ့ဆွဲအကြောင်းကိုပေါ်ပြပေးပါမယ်။တရုတ်ဆောင်မေတင်ဆောင်ရဲ့တာဖြစ်သူဟာရှမန်ရစ်ဒီဇမာလ25ရက်နေ့ညပိုင်းကရှဲကိုတိုင်းတာမွေမြို့နယ်မှာ၎င်းပေါင်းနေလာတဲ့ကားကိုအရှင်မထိုင်းနိုင်ပဲနဲ့လမ်းလေတက်တိုင်ကိုဝင်တိုင်းမိပြီးကွယ်လွန်သွားကြောင်းမြန်မာနိုင်ငံမိသက်ထက်ခွေထံကသိရပါတယ်။ရှမရီဒီစမာလ25ရက်နေ့ခရစ်စမတ်ည10နာရီခွဲအချိန်လောက်ကရောင်းတိုင်းတာဝန်မျိုးနဲ့မြားတလလန်းကြောင်ကြောင်မိသက်ရှင်မှာကားကိုအရှင်မထိန်နိုင်ပဲနဲ့လမ်းလေတတိုင်ကိုဝင်တိုင်းမိတဲ့အတွက်မောင်းနေလာသူကိုမင်းတန်းကျော်28နှစ်ကတော့ကွယ်လွန်သွားတာဖြစ်ကြောင်းသိရပါတယ်။အဆိုပါရင်တိုက်မှုကြောင့်ကွယ်လွန်ခဲ့သူကိုမင်းတန်းကျော်တရုတ်ဆောင်မင်းတင်စာဦးရဲ့တာအကြီးဖြစ်ပြီးဒုတိယဗိုလ်ချုပ်ကြီးညိုစောရဲ့တိုးဖြစ်သူဖြစ်ကြောင်းလည်းသိရပါတယ်။ပြောဆောင်မေတ္တင်စာဦးညီမရဲ့ယောက်ျားကပူကြီးညူစောပါတူတော်တာပေါ့ကားကိုအချိန်လုံးမောင်းပြီးတော့လမ်းလေကတက်တိုင်ကိုဝင်တိုက်ပြီးဆုံးသွားတာလို့၎င်းတို့နဲ့နှိဆက်သူတို့ကဆိုပါတယ်ဒူးပုတ်ချုပ်ကြီးညူစောဟာစစ်တပ်ရဲ့အကျိုးစီးပွားကိုအတိတ်ကလှုပ်ဆောင်ပေးနေသူတအုပ်ဖြစ်ပြီးစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမြင့်အောင်နိုင်ရဲ့ညီယုံတအုပ်လည်းဖြစ်တယ်လို့စစ်ကောင်းဆောင်ရဲ့အကြံပေးပုဂ္ဂိုလ်ဖြစ်တဲ့တာဝန်ယူထားသူလည်းဖြစ်ပါတယ်ဒါအပြင်နိုင်ငံခြားဝင်အပြင်73စီစီဝင်နဲ့ပတ်သက်ပြီးတော့အတိတ်ကလှုပ်ဆောင်ပေးနေသူဖြစ်ပြီးလက်ရှိမှာစီးပွားရေးကော်ပိုရေးရှင်း MEC ရဲ့ဥက္ကဋ္ဌဖြစ်ပါတယ်။၎င်းဟာစစ်တပ်တော်အပတ်စဉ်23ဆင်းဖြစ်ပြီးတော့တက်မတော်နည်းပညာတောက်သူចောင်းအုပ်ကြီးဖြစ်ကစစ်တပ်သူចောင်းအုပ်ကြီးတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူစစ်တပ်ချုပ်တာဝန်တွေကိုထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဒါအပြင်ဥရောပတမက EU ကတော့ Facebook အရေးယူတန်ခတ်ခံရသူတအုပ်လေးဖြစ်ပြီးအရေးယူခံရသူတွေအနေနဲ့၎င်းတို့ရဲ့ငွေကြေးနဲ့တခြားပိုင်ဆိုင်မှုစီးပွားရေးလုပ်ငန်းတွေကို Facebook အရေးယူသိမ်းဆည်းသွားမှာဖြစ်ပြီးဥရောပနိုင်ငံအတွင်းမှာလည်းခီးသွားလာခွင့်တွေကိုပိတ်ပင်သွားမယ်လို့ဒီဇင်ဘာလ17ရက်နေ့ကထုတ်ပြန်ထားတာတွေ့ရပါတယ်။သုံးထပ်တိုက်ပွဲကနေခေါ်ချတဲ့အမျိုးသားတအုပ်ကိုမင်းလေးမိသားကကင်တင်လိုက်တဲ့အကြောင်းကိုပေါ်ပြပေးပါမယ်။မင်းလေးကဟာအောင်မြင်မျိုးနဲ့84လမ်းနဲ့38လမ်း39လမ်းကြားမှာအောင်မြင်နောင်ရှက်ခွက်အကွက်မှ924မှာရှိတဲ့ Grand Pad Hotel ရဲ့32ထပ်အမြင့်နေရာကနေခေါ်ကြတော့မယ်အမျိုးသားတုံးကိုဒီစမာလ24ရက်နေ့ညမှာမန္တလေးတိုင်းမြစ်တက်တပ်ဖွဲ့ကကင်းစင်နေခဲ့ပါတယ်။အဲ့ဒီညနေပိုင်း 9:00 နာရီလောက်မှာအသက်26နှစ်အရွယ်ရှိတဲ့အမျိုးသားတုံးကတော့ Hotel အပေါ်ထပ်မှာရှိတဲ့ရေခုပ်ကသွားမှုဆိုပြီးတော့ဝင်ရောက်ခဲ့ပြီးညနေ 6:00 နာရီလောက်မှာတိုက်အပေါ်ဆုံးတဲ့အဆုံဘက်မှာရှိတဲ့ Stage Tap မော်ဒန်ပေါ်ကနေခေါ်ကြဖို့မတန့်ရှင်နေခဲ့ပါတယ်။မင်းစလာအတင်းတောင်းရှိသူတို့ကတော့ဖြစ်စဉ်နေရာတွေကိုမြန်မာနိုင်ငံမိသက်တပ်ဖွဲ့ကတရောက်ကင်းစင်ခဲ့တာပါ။အဲဒီလိုတက်သွားတာကိုလောကျွေးတွေတောင်မသိလိုက်ဘူး။ဟိုတယ်ကူတာရဲ့သူတွေကတည်လို့ကြောင်းကြတာပါ။အဲဒီနေရာကကမ်းတဲ့နေရာတက်ကုန်ရှိပါဘူး။30တန်းမိနစ်လေးမှာတော့အမြင့်ဆုံးပါပဲ။
စ်တာကယေဟောဝါကလည်းဘာကနေအပေါ်ဆုံးလာပါလို့ဆိုပါတယ်။ဟိုတယ်မှာရှိနေတဲ့သူတွေကသိရှိခဲ့ရကြောင်းမိသားနယ်ကဲဆဲဖွဲ့တွေကိုဆက်သွယ်ခဲ့ပြီးမင်းလေးတိုင်းမိသားနယ်မဟာအောင်မြင်မိသားကလာရောက်ကဲဆဲခဲ့တာဖြစ်ပါတယ်။မင်းလေးတိုင်းမိသားပေါ်တော့ကတော့သူကစိတ်ကြမ်းမှန်ချုပ်တက်နေတဲ့မလိုက်လောက်ကဟိုတယ်ကိုရေခုနဲ့ဆိုပြီးရောက်လာပြီးတော့ရေမကူးပဲနဲ့တက်သွားတာပြန်ကယ်ခဲ့ပုံကတော့သူ့ရဲ့အခက်ခဲကိုမြင်ပြီးတော့စိတ်ယုံရတာပါ။သူကစကားပြောပြီးတော့အာယုတွဲတယ်ပြီးတော့ဆွဲခေါ်လိုက်ရတာပါလို့ဆိုပါတယ်။ခေါ်ချမဲ့အမျိုးသားနဲ့တနာရီကြာကြတော့ဆွဲရခဲ့ပြီးတဲ့အချိန်မှာပြန်လည်ကယ်ဆယ်နိုင်ခဲ့ပြီးမိသားစုဝင်တွေနဲ့ဆက်သွယ်မရသေးတဲ့မဟာအောင်မြင်ရေးတပ်ဖွဲ့ဝင်တွေကတရောက်ခေါ်ဆောင်သွားတယ်လို့သိရပါတယ်။ပြီးရ2023ခုနှစ်အောက်တိုဘာ24ရက်ကလည်းရန်ကုန်စင်ကာပူနယ်မှာရှိတဲ့မြေလေကုန်းကုန်းတရားပေါ်ကနေခေါ်ချမဲ့အသက်24နှစ်အရွယ်အမျိုးသမီးတစ်ဦးကိုစံချောင်းမိသက်တပ်ဖွဲ့ကကယ်ဆယ်နိုင်ခဲ့ပါလို့ရှင်။ဆလဘီရောထိုင်းတောင်ပိုင်းခရိုင်ကိုကမှရေချင်းရေရှမ်းမှုတွေဖြစ်ပေါ်ပြီးလူပေါင်း3000ကျော်ရှိပြီးတည်နေတဲ့ဆွဲချောင်းကိုပေါ်ပြပေးပါမယ်။ဒီစမတော့25ရက်နေ့တရင်းနာနေမှာတော့မတည့်ရစွာရွာသွန်းလာတဲ့ကြောင့်ထိုင်းနိုင်ငံတောင်ပိုင်းမဟာတိဝတ်ခရိုင်ကခရိုင်ကိုကမှရေချင်းရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပါတယ်။လူပေါင်း38900တောင်ကတော့ရှိပြီးတည်ခဲ့ပြီးကြားရှိတဲ့ပြည်သူတွေအနေနဲ့ရေပဲတဲ့အခြေအနေကိုဘယ်လိုတိုက်ဆောင်တည်ကြဖို့အကူအညီတွေပေးကြဖို့အုံချုပ်ရေးမှူးကညွှန်ကြားခဲ့ပါတယ်။ရေချင်းရေရှမ်းဖြစ်ပေါ်နေတဲ့မြန်မာပေါ်မော်တော်ယာဉ်တွေမသွားတာဘူးလေအမြင်ထုတ်ပါရယ်။တာဝါပိုင်းကရေပုံးလိုက်တဲ့နေရာတွေအများကပြည်သူတွေထံကိုအကူအညီတွေပေးဖို့တက်မလို့အရာရှိတွေကိုလည်းအဲ့ဒီနေရာကိုဆင်လွတ်ထားကြောင်းသိရပါရယ်။ဂျပန်နိုင်ငံ 3B ထုတ်ပြန်ချက်တွေထိုင်းနိုင်ငံတာဝန်ဒေသတွေမှာနေရာခွင့်ကြောင်းမူတည်ထိုင်နိုင်ပြီးအောက်ပိုင်းနဲ့ထိုင်သူတွေအနေနဲ့ရေလမ်းနဲ့မြင်းနှိမ့်ပိုင်းအနေနဲ့တောင်ကျင်းတွေကနေရုတ်တရက်ရေချေတာရေရှမ်းတာနဲ့ရာသီဥတုဆုံးတဲ့အခြေအနေကို 3B ကြောင်းပုံစံထားပါရယ်။တိုင်းတဲ့လေပြင်းတဲခဲမှုကြောင့်ပင်လယ်ခွင်းလိုင်းနဲ့2မီတာကနေ2မီတာထိတက်လာပြီးကဲရက်တက်လျှောက်နေကန်လုံးပင်လယ်ပြင်မှာတော့လိုင်းတင့်တင့်ရှင်နေကလှေငယ်ရဲ့သတိထားသွားလာကြဖို့ထောက်ပြန်ထားတာဖြစ်ပါလိမ့်ရှင်။မြောက်ဦးမြောက်တွင်တိုက်ပွဲချင်းထန်စွာဖြစ်ပွားနေတာကြောင့်ပြည်သူတယောက်ပယ်လုံးပြီးတော့ဒီဥထံရရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဒီနေ့ဒီဇင်ဘာလ24ရက်နေ့မနက်အစောပိုင်းကစတော့မြောက်ဦးမြောက်နဲ့အတွင်းတိုက်ပွဲချင်းထန်စွာဖြစ်ပွားခဲ့ပြီးအချက်သာပြည်သူတယောက်ပယ်လုံးကနေရောက်ပြန်ရရှိခဲ့တယ်လို့မျိုးစံနေစီကတည်ရပါတယ်။မြောင်မြို့အဝင်းဝေတောင်ပေါက်အနီးမှာရှိတဲ့ရင်းစကန်နဲ့သူတော်မတောင်စစ်စကန်ကိုရခိုင်တပ်တော်ကဒီနေ့မနက်ပိုင်း 3:50 ဝန်းကျင်အချိန်ကစတင်ဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်တပ်ခအပြန်အလှန်ပစ်ခတ်ခဲ့ကြောင်းမနက် 9:00 ကျော်ဝန်းကျင်အထိတိုက်ပွဲပြင်းထန်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။တိုက်ပွဲကြောင့်အနီးပတ်ဝန်းကျင်ကရွာရင်စီကမနက်ချင်းချင်းကြားရောက်ပေါက်ပွဲရတယ်ဖြစ်ခဲ့ပြီးရွာတော်ကြီးဟာကတဝန်းစစ်တစိရပ်ပတ်ကလေဦးခိတိုက်တရားရရှိခဲ့တဲ့အတွက်မြောင်မြို့စေယုံကိုပို့ဆောင်တာမှစစ်တစိရပ်ပတ်ကကိုမင်းစော်တို့29နှစ်ဆိုသူဟာစစ်ကူတာမှုခံယူနေချိန်တည်းမှာရရှိတဲ့တရားတွေပြင်းထန်လွန်လာကြောင်းဖော်လွန်ခဲ့တယ်လို့သိရပါတယ်။ပြလွန်သွားတဲ့ကိုမင်းစော်တို့ဟာပေါင်နဲ့ဥပောက်မှာတရားအပြင်းထန်ရသွားပါတယ်။ရရှိတဲ့ဒဏ်ရာတွေနဲ့ပဲမြအိုးစေးရုံမှာဒီနေ့မနက်7:00 ကျော်လောက်ကဆုံးသွားပြီ။တိုက်ပွဲကတော့ဒီမနက်အာယုံတက်ချိန်9:00ထိုးကနေနောက်ကြကမှလက်နက်တန်တွေစာကြရတယ်။တမျော့လုံးမှန်လို့ကုန်တယ်။အရက်လေးမျက်နှာလုံးစဉ်းညာနေတာပဲ။ရွာရဲရောမြို့ပေါ်တွေရောလက်နက်ကြီးတွေကြားတယ်။ကိုယ့်အိမ်နဲ့ကိုယ်မနေရင်ကိုပြေးတဲ့သူတွေလည်းပြေးကုန်ကြပါပြီလို့မျိုးစံတယောက်ကဆိုပါတယ်။တိုက်ပွဲဖြစ်ပွားချိန်မျိုးစုံမှာရှိတဲ့ရဲတရင်အပါဝင်940တရင်309တန်းနဲ့308တရင်တို့ကလက်နက်ကြီးတွေပြစ်ကူပေးခဲ့တဲ့အတွက်မျိုးတစ်မျိုးလုံးစွန့်ညံတန်းတွေဖြစ်ပေါ်နေပြီးလူမျိုးအိမ်နဲ့တိရစ္ဆာန်တွေထိခိုက်မှုတွေရှိခဲ့တယ်လို့သိရပါတယ်။ဒီမှာတိုက်ပွဲဖြစ်တော့မယ်ဆိုတာ22ရင်းနေကကဒိန်းတွေထွက်နေတာပါ။တချို့တွေလည်းစိုးရင်ပြီးတော့အဲ့ဒီအချိန်လေးကမျိုးပနေလူထောင်ချီပြီးတော့ထွက်ပြေးတိမ်းရှောင်ကြတာတွေလည်းရှိတယ်။ဒီမနက်ကနေလည်းထွက်ပြေးကြတဲ့သူတွေရှိပါတယ်လို့နောက်ထပ်မျိုးကတယောက်ကဆိုပါတယ်။မြောင်မျိုးမှာအောက်စုခုနှစ်အောက်စုရှိပြီးတော့ရက်ကွက်ပေါင်း90ကျော်ရှိကမြို့နယ်လူဦးရေ9000နဲ့အထက်ရှိတယ်လို့သိရပါတယ်။လက်ရှိမှာတော့ရခိုင်ပြည်နယ်ပင်မှာတိုက်ပွဲရာမုတိယောင်မောင်းတော်ရေတိတ်တော်ပေါတော်ကြောင့်တော်မြောက်ဦးမိပြအန်ရန်ပြေကြောင့်ဖြူတောင်ကုန်းစားရမြို့နယ်တွေထိတပြေးတည်းကျပြတ်လာနေတာဖြစ်ပြီးတိုက်ပွဲကြောင့်မြေရဲ့ဆော့ခွာသူဦးရေကလည်းတသိန်း4000ကျော်ဝန်းကျင်ရှိလာပြီးဖြစ်တယ်လို့အရက်ခတ်အဖွဲ့အစည်းရဲ့အစီအစဉ်ကသိရပါတယ်။ရခိုင်ပြည်နယ်အတွင်းမှာတကြောပြန်တိုက်ပွဲစတင်ဖြစ်ပွားခြင်းမောပါလာ73ရက်ကနေမျက်စိချိန်ထိကွာတော်သူစုစုပေါင်း50မိပါနဲ့ထိခိုက်ဒဏ်ရာရရှိသူ100ကျော်ထိရှိလာပြီဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ရွှေဘုံနယ်မြင်းချင်းရွာကနေလူနေအိမ်150ကျော်မိနောက်လို့ဒေသခံတအုပ်ဖွဲ့လုံသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံဖယံရွှေဘုံမြို့နယ်မြင်းချင်းဒေသအပေါ်မြင်းချင်းကြီးဝမှာဒီနေ့မနက်အစောပိုင်းကစတော့ကျေးရွာအဖွဲ့တွေနဲ့ဒေသရဲ့နက်နက်ပိုင်းတွေကြားမှာထိတွေ့တိုက်ပွဲတွေဖြစ်ပွားပြီး
ပွက်လုံးသူတွေရှိကလူနေအိမ်တွေမိတာပြည့်စည်ခဲ့ရတယ်လို့ဒေသခံတွေကဆိုပါတယ်။ဒီနေ့ပြန်3လအိမ်လောက်ကဒေသရဲ့လက်နက်ကင်အဖွဲ့လူ400ကျော်ဝင်းကျင်ကလာရောက်တိုက်ခတ်တဲ့ရွာရဲကလူနေအိမ်150မိတာပြည့်စည်ပါတယ်။အခုနေ့ကတည်းကမိတာနေတော့ဖြစ်တဲ့ရွာကမကတ်ကတ်ဦး23နဲ့ထိတိုက်တန်ရာရပြီးဆုံးသွားတယ်။လူကျော်ရဲတပ်ဖွဲ့ဝင်တချို့တန်ရာရရရှိတယ်။မြေချင်းရွာကလူ100အယောက်20ကလေးနဲ့ဒေသရဲ့မနက်ကင်အဖွဲ့တွေဖမ်းဆီးသွားတာခံခဲ့ရတယ်လို့ပရိုက်တာကမှာကဆိုပါတယ်။မြေကြီးကပါလူနေအိမ်တွေမိလောက်ပြည့်စည်လို့ထိတွေ့တိုက်ပွဲတွေကြောင့်ရွာပန်းအရက်သားတွေနဲ့ကလေးသူငယ်150ကျော်ဇီယိုလေးစာတင်ကြောင်းမှရှာရင်ခုလုံနေရတယ်လို့သိရပါတယ်ရှင်။မိုးစုံမြို့ပေါ်နဲ့ကျေးရွာတွေမှာတိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေတဲ့အတွက်ပြည်သူတွေကြောင်းရှိကတရုတ်ပြည်ကိုဝေဖန်ရှာဖို့အတွက်လည်းပြည်သူတွေကြိတ်ကြိတ်တို့လူရဲတန်းစီနေကြရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နောက်ပိုင်းမိုးစုံမြို့ပေါ်နဲ့ကျေးရွာတွေမှာတိုက်ပွဲတွေပြင်းထန်လာတဲ့အချိန်တွေကြောင့်ပြည်သူတွေအားလုံးကြောက်ရွံ့နေကြကြောင်းဒေသခံပြည်သူတွေကလည်းပဲဆိုပါတယ်။မိုးစုံတရမမိုင်ကုန်းတွေစုံကိုအနောက်ဆောင်အပြင်မှထိန်းချုပ်ဖို့မဘိုင်းညနာမှာမီတုံးတွေကဆက်လက်လုံဆောင်သွားမယ်လို့ထုတ်ပြန်ပြီးတဲ့နောက်မှာတိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေတဲ့အတွက်ပြည်သူတွေကြောက်ရွံ့နေကြကြောင်းသိရပါတယ်။မိုးစုံတရမမိုင်ကုန်းကညနာမှာမီတွေကတိမ့်နေပြီဆိုတော့မိုးစုံမြို့ကတတော်ကိုနေတဲ့ကိုတွေစုံကိုသိမ့်နေစေတဲ့ကြေညာထားတော့တိုက်ပွဲတွေကမြို့ပေါ်နဲ့မြို့ပြင်မှာကရွာရဲစီဖို့ရှားတာကိုသိကြသလားပဲ။ပြီးတော့အခုတက်တော်ကမြို့ရောရှောက်ွက်တွေနဲ့မြို့ပါကရွှေရည်မှဝင်းဝင်းတက်တွေဆင်းနေရလို့မိကြတယ်။ဒီတော့ကလာမယ့်ရက်ပိုင်းတွင်မှာမိုးစုံမြို့သိမ်းတိုက်ပွဲဖြစ်လာမယ်ဆိုပြီးပြောနေကြတယ်။ဒီစမ28ရက်မတိုင်ခင်ကြောင်းမို့ပြောရရင်လည်းရှိတော့တစ်ဆင့်စကားတစ်ဆင့်ပြောနေကြတော့အားလုံးစိုးရိမ်ထိန်းနိုင်နေကြတယ်။မိုးစုံမြို့ရဲ့မဟာမိတ်တက်တွေဝင်လာရင်မြို့ပေါ်ကဘုံကျဲဖြစ်စင်းနေလို့ပြောနေကြတယ်လို့မိုးစုံဒီကောင်တွေကဆိုပါတယ်။ဒီရတော့ဘက်ကတော့ဒီစမ14ရက်နေ့မှာပြရမှာမှဘူဟာဘုံတက်စကန်ကိုတင်ပိုက်ပြီးတဲ့နောက်မိုးစုံမြို့အနေနာမှာရှိတဲ့ရွာကတော့မိုးစုံမြို့လေးဆောင်ရှင်ကွက်တွေ55ကုန်းရှင်ကွက်တွေမှာဝင်ရောက်တက်ဆွဲထားကြောင်းသိရပါတယ်။လက်ရှိမိုးစုံမြို့ကပြည်သူတွေကတော့တရုတ်ပြည်ဘက်ကို၎င်းမြန်မာဘက်ကို၎င်းတိုက်ပွဲတွေဖြစ်ပေါ်မှုနေပါတဲ့နေရာတွေကိုကြောင်းရှိနေကြပါတယ်။မိုးစုံဒေသကပြည်သူတွေကတရုတ်ပြည်ဘက်ကိုကြောင်းရှိဖို့တရုတ်နိုင်ငံကို9ရက်ထွက်ခွင့်ပြုနိုင်တဲ့စီးရကိုင်းနာရှိမှုတုံတင်နေဒီနေ့အထိကြိတ်ကြိတ်တို့တန်းစီနေကြကြောင်းတွေ့ရပါတယ်။တရုတ်ပြည်ရဲ့ကုမ္ပဏီဝီဖရကတ်ရာဘုံတုံတင်ဒီနေ့နေ့လယ်ပိုင်းမွေးစင်အင်းရမြစ်ရွှေနေစားတောင်းဆိုင်ရှိမှာပြည့်ရဲ့အဲ့ဒါလည်းပုံမှန်ပြပါဘူးဒီနောက်ကိုစင်းရင်းလောက်မှာတခါတရုတ်ပြည်ဝီဖရကတ်ပြရပါဒီနေ့ပြတော်ဘုံကြိတ်ကြိတ်တို့ရဲ့တန်းစီပြီးတုံတင်နေကြတာကဲရဘုံတုံတင်တင်ပါလေလူတွေကထောင်ချီပေးနေရတဲ့မွေးစင်ဒေသခံပြည်သူကအရှင်ပြပါရှင်ဆိုရပြီးတော့စမ်းစားမှာအမျိုးသမီးအဆောင်အမြင့်ခံပြီးတော့ရင်းနဲ့ပေါင်းပြီးတော့လောင်းစားဝိုင်းနဲ့ဖွင့်လိုက်ထားရဲဆိုတော့ဒီကိုပြပေးပါမယ်။ရှောင်းတိုင်းစမ်းစားမျိုးနဲ့မှာအမျိုးသမီးအဆောင်အမြင့်ခံပြီးတော့တရားမဝင်လောင်းစားဝိုင်းတွေကိုရင်းနဲ့ဖွင့်ပြီးပူပေါင်းဖွင့်လိုက်ထားရဲလို့သိရပါတယ်။စမ်းစားမျိုးရပ်ကွယ်မီနီကုန်းတောင်ရပ်ကွယ်မှာအမျိုးသမီးအဆောင်ဆိုတဲ့စမ်းပုတ်တွေတက်ဆင်ထားနေတဲ့အတွက်ပါတော့လောင်းစားဝိုင်းတွေကိုဖွင့်လိုက်ထားတာလို့ရဲကွက်နေသူတွေကဆိုပါတယ်။ဒီလောင်းစားဝိုင်းတွေကတော့အခုနောက်ပိုင်းမှာပေါ်လာတာရဲတွေလည်းတည်ရဆက်ကြည့်ပြီးတော့မဖမ်းကြပါဘူးတခါတည်းရဲတွေကလာစားတာမျိုးအောင်ရှိတယ်လို့စမ်းချောင်းမြောက်ရွက်မှာနေထိုင်သူကဆိုပါတယ်စမ်းချောင်းမြောက်ရဲ့အတွင်းဒီလိုလောင်းစားပိုင်းနဲ့ကိုစုံပိုင်းနဲ့မြေစီပွားတွေဖြန့်ဖြူးနိုင်ဖို့အတွက်စမ်းချောင်းရဲတပ်ဖွဲ့မျိုးနဲ့မျိုးကိုယ်တိုင်ညှောက်ညီရယူပြီးတော့ခွင့်ပြုပေးထားရတဲ့သတင်းတွေထွက်ပေါ်နေပါတယ်ဒီအစီအစဉ်တွေကိုစမ်းချောင်းမှာရှိတဲ့တော်လိုင်းအင်အားစုတွေအနေနဲ့သိရှိထားပြီးတော့ပြည်သူတွေအနေနဲ့အဲ့ဒီနေရာကိုတွားရောက်တာတွေမလုပ်ဘူးနဲ့အဲ့ဒီနေရာတွေမှာတစုံတစ်ခုဖြစ်ရင်တော့တာဝန်ယူလို့တင်ပေးထားတာဖြစ်ပါတယ်ရှင်။မနက်ကမှရှမ်းပြည်နယ်တစ်ခုလုံးမှာအေးပုံနယ်တို့မြို့သားစုစုဆန်ခံနေတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြို့သားစုစုဆန်ကတော့ဒီနေ့ဒီဇင်ဘာလ19ရက်နေ့ညနေ 9:30 မိနစ်ချိန်မှာကိုလုံးပြန်ပြန်ခဲ့ပါတယ်။ဒီဇင်ဘာလ18ရက်နေ့မနက်မှာရှမ်းပြည်နယ်ဒေသကြီးတစ်ခုလုံးမှာအေးပုံနယ်မျိုးဆိုပါတယ်။ဒါဒီ22ရက်နေ့တွင်မှာဖိလစ်ပိုင်နိုင်ငံတောင်ပိုင်းကို Tropical Storm 91W18W ကတော့မြောက်တိုက်ခတ်နေပါတယ်။တနအိမ်ကုန်ဒီတိုက်ခတ်နေမှာ90၊ဒီဒီတိုက်ခတ်ချိန်ကတော့60ထိတိုက်ခတ်နိုင်ပြီးတော့ရေတိုင်းမြေကတော့15ပေကနေ20ထိရှိနိုင်တယ်လို့ဆိုပါတယ်။